ลุ่มยังมาโรนั่นลาปะปาลีเนี่ยเปียวเปียวเฉยๆลีเนี่ยเปียวเปียวยีลีเนี่ยลุ่มลุ่มยังลุ่มไปเช่นมาบ่เนาะแต่แม่โคเรียใครจ้าเราเลยช่วยจ้าเราเลยใจกูใจดาวดาวคนนั้นสิฮะใจตาเลยช่วยเราจ้าเราเลยโอ้ยยี่น้องอ่ะสวยปูพี่อ่ะสวยยี่น้องก็จะดีไว้สวยแต่ดาวคนนั้นจ้าอีสิจ้าเลยคู่มาดาวก็จะดีสวยเลยเฉยเฉยไปแล้วกันแต่เด็กเห็นตัวไอ้น้องสวยจ้าอีลีน้องสวยแต่ในกองเลยแต่ในกองสีแก่ยาอันนี้สวยไอ้แดนนี่เลยปางเอาปางไหนไหมจ้าเออลืมอยู่สวยเปลี่ยนยากวีสวยได้ไอ้มาน้องไม่ทานไหนจะเอาดูดีใช่ป่ะเอาดูดีมาตีเลยดูไม่ดีแต่ก้าลงยันนี่พี่โดนแม่ใจไหมเชื่อพี่จ้าวอะไรเราก็เนี่ยสุดเลยยุ่งเช่นสกายมันจะใส่ดับไปหมดเราก็เนี่ยขันจ้าแม่ก้ามาลีเดียวพี่มาลีดูไม่ดีพี่แม่ใครเนี่ยสาระฉันเราพี่บอกติดติดจะมาไหมติดติดก็กล้าลีบเนาะเพราะว่าในเทมาอากงลุงเนี่ยหรืออย่างนี้ส่งเนี่ยเซมิโอติงมาเปล่าส่วนกู้ไปตู้ไปกู้สแลนตู้สแลนอันลุลีดีอยู่มาแน่แน่แน่ใช่สิป้องสัตว์ทาราบเนาะเยมากูเยมาเดียวป่ะแม่ปอนเนาะสรุปกูว่าแล้วเนเน่มะม่าอยู่เนเน่ยောက်ลาบิสรุปฉันน่ะแม่ปอนเนาะกูอ่ะกูပြောจีมะม่าอยู่เนเน่ยောက်ลาบิสรุปโหสกูมาแล้วหมองเล่ชื่อเลยสรุปเงี้ยก็เอาหลุมกูอ่ะไอ้มาอังเกงสรุปกูแท้อังเกงดีชื่อเจินเนี่ยปอนเนาะไอ้โหลเสกลิขึ้นมีปอนเนาะสกูไอ้มาแล้วกูอโกดิมาในเนี่ยลิปิซีลิเนี่ยไงสรุปกูจ้างเนี่ยอยู่มาส่วนแล้วตรุเนี่ยอาจารย์จียอมจ๋าพี่อยู่ที่อยู่ที่ที่จ๋าพี่สมมุติกูน่ะมาตึกไม่ชื่อหรอกตรุอ่ะตรุตะดีตะดีจ๋าปะเนาะสรุปกูดีกาเนี่ยมาส่วนกูอ่ะมองเล็กเดียวป่าเลยสรุปกูไก่ตาเนี่ยเนเน่ก้าวมาเลยจะมาก้าวมาป่ะกูอเปลี่ยนตัวรู้ได้ยอมเนี่ยเนี่ยส่งแกยินตุยแกยินအဲ့လိုမျိုးစကားတွေပြောကြရင်အသက်တင်မိမိပြီဆိုရင်ကိုယ့်ထဲအငယ်လေးတွေပဲအကုန်လုံးအဲ့လိုတွေအဲ19 19အဲပြီး20 21အဲ့လောက်ရွယ်လေးပေါ့နော်အဲအရင်ကြီးမကွာရင်ပဲကိုယ့်အတွက်အဲ့လိုအရင်ကွာဟနေလို့ခံစားရတာပေါ့နော်ဘူးတော့မနူဘူးလို့ထင်တာပဲကိုယ်စိတ်ထင်ပေါ့နော်ဒါပေမဲ့လည်းမှန်ကြည့်တိုင်းတော့ကျင့်နေပါတယ်ဒီကအဓိကလေးအသက်ကတော့ကိုယ်ကတော့ဟိုပါပေါ့95ဘွန်းဆိုတော့ရှိသင့်တယ်လို့တော့ရှိနေပြီပေါ့နော်။ဘာလို့ရိုက်မယ်ဆိုရင်လည်းကို့ထက်ငယ်မှလေ20 20ပတ်ဝန်းကျင်ပတ်ချလေအဲ့လောက်ကလေးတွေပြီးရင်16 16 18 19ပေါ့။အဲ့လောက်အရွယ်နဲ့လာပြီးပြောမှပဲ။စင်ပြေမှရှင်တယ်ပြီးတော့ရွှေရက်ပြင်လူကောင်းရမ်းသေးရယ်လူကောင်းရမ်းသေးရောကြတော့စင်ပြေပါမလားပေါ့။ကိုလည်းတိတ်မရိုက်ဘူးသေးရောကြတော့ဟိုဟာပါဟိုရိုမန့်စ်ကားပေါ့နော်အဲ့လိုခုနကပြောလို့မနဲ့မနဲ့မောင်ဆက်ပေါ့အဲ့လိုမျိုးရယ်မရှိသေးဘူးပေါ့နော်ခုထည့်အောင်ဇလန်းဇကွက်ဟိုပြရတဲ့အခါမှာလေဟိုကြည့်ရတဲ့အခါမှာရင်ခေါင်းရတဲ့ဟာဆိုရင်တော့ရင်ခေါင်းရတဲ့အပိုင်းလေးဆိုရင်ခေါင်းရမှာစပြီးတော့မှဟိုတေးဥဆောင်နေရလေအကုန်လုံးကအဲ့လိုအပြင်မှာလေဖြူဖြူသေးသေးလေးဆိုတော့လေဒီကလေးမှလေပျော့ပျော့လေးပေါ့နော်အဲ့လောက်မလုံနိုင်ဘူးပေါ့နော်အမ်ပြန်ကွာဆိုလေရန်တမ်းပြောမှာလို့ဖြစ်ရန်တမ်းပြီးဆိုတာတည်ရမလားဒီကိုက်တာတစ်ခုပေါ်မှာကိုကလုံဆိုရင်ဒီလိုမျိုးဒီနေရာမှာလူတွေလုံတော့ဆိုရင်လုံချလိုက်တာပဲဒီအမြင်ကနေဒါတော့ဒူးကောင်းခဲ့တဲ့အချိန်တော့ဒီအမြင်ကနေခုံချဆိုရင်လည်းတိတ်မစင်စားခုံချလိုက်တာပဲဒီကနေလှိမ့်ချလိုက်ဆိုလဲလှိမ့်ချလိုက်တာဆိုတော့ဟိုရိုက်လာတာလေနည်းနည်းပြည့်တက်ကမြင်လာများလာတဲ့အခါကျတော့လေတော့သူလုံနိုင်ပါလားဆိုတာလေပြုစားရဲတည်လာကြတာပေါ့။အဲဒီကျတော့လေဟိုအဓိကတော့ကျမိုင်မကောင်းတဲ့အချိန်ပေါ့။ကျမိုင်ကောင်းတဲ့အချိန်ဆိုရင်ဟိုဖြစ်ချင်သလားဖြစ်တာပေါ့နော်။ကျမိုင်မကောင်းတဲ့အချိန်ဆိုအားလေနေနေရောကြာ။အိမ်မှာအမြဲတမ်းအိပ်ရတယ်မှာပဲအချိန်ကကုန်ဆုံးနေရောကြာ။ဘာမှသိမလို့ဖြစ်တော့ဘူးဒီမှာကိုကတော့တော်ဒီနေရာတနေရာသွားချင်နေရပဲဒါမှမရောက်ဘူး။ဆိုတော့အာငါကိုက်တဲ့အချိန်ကျရင်တော့ဟိုစိတ်ရောခန္ဓာကိုယ်ရောအဲတောင်းအောင်လုပ်နိုင်ပါမလားဆိုတော့စိတ်ခိုင်းကြတော့အဲ့လိုမျိုးမရိုက်ခင်မှာဝင်တာပေါ့ရိုက်တဲ့အချိန်ကျရင်တော့ခုခုကိုမြန်စိတ်ပြန်နေပြောပြတယ်ငါလုပ်နိုင်ပြီငါလုပ်နိုင်ပြီငါဒီစင်းကိုငါအကောင်းဆုံးလုပ်နိုင်တယ်ဆိုတော့စိတ်နေပေါ့အကောင်းဆုံးရိုက်ခုဖြစ်တယ်ပေါ့ခုကတော့အဲဘယ်မှာထိကိုက်မိလဲတော့မသိဘူးအကျွတ်တော့ထိတာအကျွတ်ထိတာလေ
ဆိုတော့နောက်ပိုင်းတော့နည်းနည်းတော့စဉ်းကျင်ရတာပေါ့နော်ဒါပေမဲ့လည်းဒီတစ်ခါလေးကျတော့ဟိုအစင်းတလီအလိုရိုက်တဲ့အချိန်ညာနေအရန်ကျန်းနေရတဲ့စင်းလို့ဟိုနည်းနည်းကွာအဲ့ဒီတော့ထွက်ရဲဆိုတကယ်ကြီးဒေါသထွက်သွားတဲ့အချိန်လို့ဆိုတော့အနာလာလည်းမသိတော့ဘူးအဲ့ဒီဖြစ်နေရလည်းမသိတော့ဘူးပုံမှန်ဆိုသတိထားနေအဲ့ဒီတူတူလေးကိုသတိထားနေအဲ့အချိန်ညာရင်တော့အဲ့လိုမျိုးသတိထားမိရတော့ဖြစ်တတ်တယ်ဆိုတော့အဲ့ဒါကိုပို့ပြီးသတိထားနေရတော့ပေါ့အဲ့လက်ရှိကျမ်းမာကြီးကတော့ဖြည်းဖြည်းချင်းပေါ့ဖြည်းဖြည်းချင်းတော့အချိန်ပြန်ယူနေတယ်အဲဟိုတော့ဒီကြားထဲမှာလည်းတပတ်ချားလောက်ကိုချားပြီးတော့ပဲအဲ့လိုအရန်ဖြားတာအဲ့လိုအိပ်ရတဲ့လဲလောက်ထိအောင်ဖြားတာပေါ့အဓိကခဏကကိုကအားမရှိတော့ကြတော့ဘူးရှိအင်တာဗျူးမှာဆိုရင်လည်းတော်တော်မြင်ကြမှာပါတွေ့တဲ့သူတိုင်းကလည်းအဲ့လိုစကားပြောမြင်လေအင်တာဗျူးမှာတွေ့ရတော်တော်မျက်နှာလည်းတော်တော်မကောင်းပေါ့နော်အဲ့လိုဖြစ်နေတယ်ဆိုတော့ဈားထဲမှာကိုကအဲ့ဒါဖြားပြီးတော့နောက်တစ်ချက်ဖြားရတယ်ဆိုတော့နှစ်ခါလောက်ထပ်ဖြားတော့ကြတော့လူကအချိန်တော့နည်းနည်းပြန်ယူနေရတော့ပေါ့သူအဲဆပ်ပီမန့်လေးလေးတခြားလေးထုတ်ကောင်းလေးပြန်တော့လေအစားတော့ဆိုရင်လည်းတခြားလေးကောင်းကောင်းပြန်စားတယ်ညအခုကတော့ဒီတောက်နေကြအစီလေဒူးအတွက်တောက်နေကြအစီရတော့ခဏလေးနားထားရက်လိုက်တယ်ပေါ့ရက်လိုက်တဲ့အချိန်ကျမှလူကနည်းနည်းလေးလေဟိုကိုယ်ပါရေးဆက်သွားရှေးလိုက်တော့မှဆိုတော့တောက်နေတာလူကဖောင်းနေတယ်ဖောင်းပြီးအစားရလဲစေးရှင်ကြောင့်အရန်စားကောင်းပြီးတော့မှလည်းကြီးကြေးစားရတယ်လူကဝါပြီးတော့မှအဲ့လိုဖြစ်တယ်အခုမှနည်းနည်းလေးပေါ့နော်နည်းနည်းလေးပါနည်းနည်းလေးပြန်ကြောက်ပါစိတ်နဲ့လဲစိုက်မယ်တင်တယ်ไอ้หลูอ่ะโหยังไม่รู้เปียงอันนี้เนี่ยตัดจ่ายอ่ะแหละมันๆไปสรเอาอะไรเปียงป่ะเนาะอดิก็รู้สึกนะไปรู้สึกอ่ะอันนี้เนี่ยตัดจ่ายยังเปลี่ยนไปแล้วมาไม่เปาะนี่တော့ป่ะอดิก็တော့ไม่เปาะนี่တော့โหเจ้าใหม่อ่ะที่อ่ะสรสึกกูก็ไม่ตัดไหนซอหนีได้อ่ะถ้าได้อ่ะเนาะถ้าไปแล้วหนีไปได้ဒီကြိုင်ရင်လည်းကိုဆင်ကျင်ပါတယ်ဒါရှေ့နှစ်တည်းမှာဆိုရင်လည်းအများကြီးနားခဲ့တယ်ပေါ့နော်အဲဆိုတော့အခုလက်ရှိမှာလည်းအဲ့လိုစီစစ်ပြီးတော့ပေါ့အများကြီးမလုပ်နိုင်တော့ကြတော့လေနည်းနည်းချင်းကိုအဲစီစစ်ပြီးတော့မှအလုပ်ဖြစ်နေပေါ့ဆိုတော့အဲနားချင်းလေးဆိုရင်လည်းဟိုဒီချာလေးဖယ်ပြီးတော့မှရှင်နာတယ်နားပြီးဆိုရင်လည်းအဲ့လိုနားနဲ့ချီပြီးတော့နားတက်တယ်ဆိုတော့အဲ့ဒီနားတဲ့အချိန်မှာတော့အပြေဝအနိုင်လေးပေါ့ဟုတ်တယ်နေ့ကြီးမှာတော့ကိုလုတ်တဲ့လုတ်ခိတာလေးအဲကိုနဲ့အစ်ပြေမယ်ဆိုတဲ့အရာလေးလုတ်ဖြစ်နေပါတယ်ဟုတ်ကဲ့ဆက်မစီလိုက်အဲပြင်ချင်းပြန်ချုပ်အဲပြင်ကဒူအနာပေးပေါ့အဲအဲ့ဒါပြင်ပြန်စီပေါ့အဲအဲ့လိုမျိုးလေးတော့ရပါတယ်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အဲအဲ့ဒါကြောင့်လဲဒီစကားရှိရပေါ့ကျမ်းမာခြင်းဒီလက်တပါးဆိုတော့အဲတကယ်ကျမ်းမာခြင်းကတော့ကျမ်းမာကြီးကတော့အရေးအကြီးဆုံးပဲပေါ့ဆိုတော့လက်တပါးတယ်မဟုတ်ဘူးလေကျမ်းမာခြင်းအရာရာပဲကျမ်းမာခြင်းအရာရာပဲကျမ်းမာနေမှာအရာအလုံးကိုကလုံဆောင်နေဆိုတော့ကျမ်းမာနေကိုကအတိတ်ပဲဆိုတော့အားကြောင့်အမြဲတမ်းလဲဆူတောင်းပေးအကုန်လုံးကျမ်းမာချမ်းသာပါစေဘေးရန်ရဲ့ပေါင်းကင်းဝေးပါစေဆိုတော့အမြဲတမ်းဆူတောင်းပေးအဲ့လိုမျိုးဆိုတော့ဒါရောမကိုရီးယားပြောရရင်ဒီမကောင်းဘူးဆိုတာကမဖြစ်စလောက်လေကိုရီမသိရဲ့နေသားတွေမှာအိယာတွေမှာမြင်းလေးနေရတဲ့သူတွေအိယာတွေကဒီမထနိုင်တော့တဲ့သူတွေအများကြီးပဲပေါ့ဆိုတော့ရှေ့ဆက်ပြီးတော့မှကိုဘလို့အဲကျမ်းမောင်းနေမလဲအဲကိုခန္ဓာကိုဘလို့လေးကြီးဆိုင်မလဲအဲကိုစိတ်ကိုဘလို့လေးအဲနေတတ်အောင်နေမလဲစိတ်ကျမ်းမာရင်ရောလူကျမ်းမာရောကောင်းအောင်လို့ပေါ့နော်တတ်နိုင်သလောက်တော့အမြဲတမ်းကြိုးစားနေပါလားလောကရန်ရုပ်ရှင်စကားရောတော့အခုမှစရိုက်ပဲပေါ့နော်ဆိုတော့ယုံကြည်တဲ့ခါကြရင်လေအားလုံးပဲကြည့်ရှုပြီးတော့မှဝေဖန်ကြံပေးကြပါအောင်လို့ပဲရှင်ပြောချင်ပါတယ်